လူတယောက်ကလူမရှိတဲ့အချိန်ကိုစောင့်ပြီးကြေးအိုးတစ်လုံးကိုခေါ်ထုတ်လိုက်တဲ့ထို့နောက်ဒေါ်လာ100တန်တစ်ရွက်ကိုအိုးထဲထည့်လိုက်တဲ့ခဏအတွင်းမှာပဲဒေါ်လာ100တန်တစ်ဆဲရွက်ထပ်ပေါ်လာခဲ့တယ်ဒါပေမဲ့အားလုံးရဲ့ serial number တူပဲဖြစ်နေတယ်တကယ်တော့အနည်းငယ်အချိန်ခန့်မတိုင်မီအစားတောက်ဖို့နေစဉ်မှာသူဟာအိုလူတယောက်ရဲ့ကြေးအိုးကိုမတော်တဆတိုင်းမိခဲ့တယ်အိုလူကဒဏ်ကြေးဒေါ်လာ30တူညတောင်းခဲ့ပေမဲ့လူငယ်မှာဒေါ်လာ200ပဲရှိခဲ့တယ်အဲ့ဒီငွေကိုယူပြီးနောက်အိုလူကကြေးအိုးကိုသူ့လက်ထဲပေးလိုက်တယ်ဒီအိုးကငွေဖျားပေးထားတဲ့ပစ္စည်းတစ်ခုလို့ပြောခဲ့တယ်အိုလူထွက်သွားပြီးနောက်မှာကြေးအိုးကရွှေရောင်လင်းတောက်ထွက်ပြီးလူငယ်ရှိမှပဲပျောက်ကွယ်သွားတယ်တေချာစွာလေးလာပြီးနောက်လူငယ်ကဒီအိုးကိုကိုယ်စိတ်ဖြင့်ထိန်းချုပ်နိုင်တာကိုတွေ့ရှိခဲ့တယ်သူလိုချင်တဲ့အချိန်တိုင်းအိုးကပေါ်လာတယ်အဲ့ဒီအချိန်မှာအိုးထဲမှာနံပါတ်30ကိုသူသတိထားမိခဲ့တယ်ထို့နောက်မိသားစုအမွေနဲ့ဆွဲကြိုးတစ်ခုကိုအိုးထဲထည့်လိုက်တဲ့ခဏအတွင်းမှာပဲဆွဲကြိုးတူ30ခုထွက်ပေါ်လာခဲ့တယ်ထို့နောက်လူငယ်ကရှင်းဟောင်းပစ္စည်းဆိုင်တစ်ဆိုင်ကိုတွားခဲ့တယ်တန်ဖိုးသတ်မှတ်ပြီးနောက်ဆိုင်ရှင်ကပစ္စည်းအလုံးကိုဒေါ်လာ200တူညနဲ့ဝယ်ယူခဲ့တယ်လူငယ်ကသူမကြခင်ကြွယ်ဝလာမယ်လို့နားလည်သွားခဲ့တယ်ဒါကြောင့်သူဒေါ်လာ20တူညသုံးပြီးအရန်ဈေးကြီးတဲ့ဝိုင်းတစ်ပလင်းဝယ်ခဲ့တယ်ထို့နောက်အိုးကိုအသုံးပြုပြီးဝိုင်း30ပလင်းဖန်တီးခဲ့တယ်ထို့နောက်ပြန်ရောင်းဆိုင်တစ်ခုကိုတွားခဲ့ပြီးချမ်းသာတဲ့မိန်းမတစ်ယောက်ကဝိုင်းကိုစစ်ဆေးပြီးချက်ချင်းဒေါ်လာ200တူညထပ်မံပေးချေခဲ့တယ်အဲ့ဒီမိန်းမကလူငယ်ဟာတာမန်မဟုတ်ကြောင်းသိသွားပြီးဆက်သွယ်ရန်ဖုန်းနံပါတ်ပေးခဲ့တယ်။နောက်အနာဂတ်မှာပစ္စည်းရောင်းချခြင်းရင်ဆက်သွယ်နိုင်တယ်လို့ပြောခဲ့တယ်။ငွေရှာမှုကိုမြန်ဆန်စေဖို့လူငယ်ကနာယီဆိုင်တစ်ဆိုင်ကိုတွားပြီးဒေါ်လာ60တူညနဲ့စိန်ခံနာယီတစ်လုံးဝယ်ခဲ့တဲ့ဆိုင်ရှင်ကဒီနာရီကတန်ဖိုးကောင်းကောင်းထိန်းထားနိုင်မယ်လို့ပြောခဲ့တယ်။အိမ်ပြန်ရောက်ပြီးနောက်လူငယ်ကအိုးကိုခေါ်ပြီးနာယီကိုထည့်လိုက်တယ်မကြခင်မှာပဲနာယီတူများစွာထွက်ပေါ်လာခဲ့တယ်။ထို့နောက်လူငယ်ကချမ်းသာတဲ့မိန်းမကိုဖုံးဆက်ပြီးစိန်ခံနာရီများစွာရှိကြောင်းပြောခဲ့တယ်ထို့နောက်သူမပေးထားတဲ့လိပ်စာအတိုင်းပြန်ရောင်းဆိုင်ကိုတွားခဲ့တဲ့ဆိုင်ရှင်ကသူမနဲ့မိတ်ဆက်ထားတာကိုသိပြီးအမြင့်ဆုံးဈေးနဲ့ဝယ်ယူခဲ့တယ်ဒါပေမဲ့လူငယ်ကငွေဝင်နှုန်းကိုမလုံလောက်ဘူးလို့ခံစားခဲ့တယ်ဒါကြောင့်အခုအချိန်မှာဘာပစ္စည်းတွေတန်ဖိုးအမြင့်ဆုံးလဲဆိုတာမိန်းမကိုမေးခဲ့တယ်မိန်းမကရွှေဆိုပြီးပြောလိုက်တဲ့အခါလူငယ်ကလက်ရှိသမျှငွေတွေကိုသုံးပြီးရွှေတုံးတစ်တုံးဝယ်ခဲ့တယ်ထို့နောက်လူမရှိတဲ့နေရာတစ်ခုကိုတွားပြီးရွှေတုံးကိုအိုးထဲထည့်လိုက်တယ်ဒါပေမဲ့ဒီတစ်ချိန်မှာတော့ရွှေတုံးအစ်စ်တွေမထွက်လာပဲမူလရှိတဲ့ရွှေတုံးတောင်ပျောက်ကွယ်သွားခဲ့တယ်